ရန်ကုန်မန္တလေးအမြင်လမ်းမကြီးပေါ်မှာကားမီးလောင်ပြီးလူဆစ်ရောက်တိုက်ဆုံခဲ့တဲ့အမှုနဲ့ပတ်သက်ပြီးရင်မောင်းဇွဲမြမာခေါ်အောင်ခန့်ကိုအလုံနဲ့ထောင်နဲ့ဆက်နှစ်နှစ်ကြာခံဖို့မလ21ရက်နေ့ကလှည်ကူတရားရုံးကအမိန့်ချမှတ်လိုက်ပါတယ်2019ခုနှစ်ဇန်နဝါရီလ21ရက်နေ့ကပုဂံဖျားဘူးကပြန်လာတဲ့ High Ace ကိုပိုင်ကားဟာအမြန်လမ်း၄မိုင်နဲ့နှစ်ပါလုံရောက်မှလမ်းလယ်ကအလူမီနီယံပေါင်နဲ့ဝင်တိုက်ပြီးမီးလောင်မှုဖြစ်ခဲ့တာပါလိုက်ပါလာတဲ့လူ၈ယောက်လုံးသေဆုံးသွားပေမဲ့ရင်မောင်းဖြစ်တဲ့အောင်ခန့်ကဒီမီးလောင်မှုကနေလွတ်မြောက်လာခဲ့တာဖြစ်ပါတယ်ဒီမီလောင်မှုမှာတည်ဆုံးခဲ့တဲ့မတ်မေသူကိုရဲ့အဖွားကဒီအမှုကိုစဖြစ်ကလေးကတရားမျှတမှုမရှိဘူးလို့ဆိုပါတယ်။24နာရီမပြည့်သေးခင်အလောင်းတွေကိုတကြိုလိုက်တဲ့အတွက်ဒီအမှုကမတော်တဆဖြစ်တဲ့အမှုမဟုတ်ဘူးလို့သူကယုံကြည်နေတာပါ။အဲ့ဒါကတော့အန်တီတို့ပြောမှာတရားမျှတမှုဆိုတာ။ဒါတရားဖြစ်လို့သူတို့လုပ်တာ။သူတို့လုပ်တဲ့ဆိုအန်တီတို့ကဖြစ်ခဲ့တဲ့အဲ့ဒီမှာတရားမမျှဘူးလို့အန်တီတို့ကပြောပြီးတာ။အဲ့ဒီ PC ကစကပူ24 hour မြေတည်ရတာဒါနဲ့ကျွန်မကိစ္စနေ24 hour မပြည့်ရနဲ့ဘာဖြစ်လို့အဲ့ဒီ PC မဖြစ်ဘူးလဲတရားခံဇွဲမြင့်မှာခေါ်အောင်ခန့်မိသားစုဝင်တွေကမတော်တဆဖြစ်ခဲ့တဲ့ဒီပြစ်မှုအပေါ်ပုံမှန်၃ခုရဲ့အမြင့်ဆုံးပြစ်ဒဏ်တွေကိုချမှတ်လိုက်လို့ကျေနပ်မှုမရှိပေမဲ့အယူခံဝင်မဝင်ကိုတော့ရှေ့နေတဲ့တိုင်ပင်ပြီးဆက်လက်လှုပ်ဆောင်သွားဖို့ရှိနေပါတယ်